မောက်ကမဖြူတီယောနောတင်အကဲ့တီယောကဲစင်မြင်းယောငင်းအတုကောတာချိုချောဘုံမောမောင်နှောင်းရဲ့အယောကုံချောတာပြိုက်ကြုံချိုချောយ៉ាងတီအပြိုက်အတုကုံတုံချောတာကောင်းဆုတ်ကြုံချိုရဲ့ချောတာဟောင်မောင်စုကဲမောင်းမြေရဖိုင်းဖုတ်တော်တာအစငဲငွယ်မောင်စုကဲကျင်းဆောင်ကဲညာရန်စော့ကဲဂျောမချောတငိုင်းထော့ကြီးရှင်တာမောင်စုကေမောက်ခုံမြေချောင်ရော့ဟုံမကျော်သားချာခေါင်းမိုးတဲ့ဖိုင်းတို့ပြဲမောင်စုဖိုင်းတော်သားလော်မိုးတငိုင်းကေမောက်ဖို့ကျော်ဝဲမောင်စုဖိုင်းတော်သားချာခေါင်းမိုးကေကဲတာချာခေါင်းမိုးကေညာကျုံချောင်ချိုကေချိုရော့ရင်စော့တဲ့တွင်းရှိနေတာမောင်စုကေစုပ်ဝါအချာချာရော့ခေါင်းရောက်အချာချာတဲ့ဖိုင်းတော်သားဟောထံမောင်စုကေမြိတ်စိုးရဲ့ယူတော်ပြူဆောင်စုရဲ့ဖိုင်းတာဟောယုတ်ရဲ့ကောင်စော့ကဲ့ပြင်ကဲပြူဟောယုတ်ကဲဒူးတော်တာဟောယုတ်သားမြွန့်ကဲအာဒံဝဲမောင်စုကေအာဒံသားယင်ဆုံမြစ်ချောရဲ့ပြင်ချောင်းချောရဲ့ဘွေရရှိတဲ့ညာနံချမ်းရဲ့ယူုံကဲမြည်ရဲ့ဖိုင်းတာဟောင်မြည်သားမြွန့်ကဲအဲဝငွယ်မောင်စုကေပြူယုတ်ကိယော့မြည်ရဲ့ညောင်ယော့တတ်စုရောညရာရှိတဲ့ညာရောက်ကုန်သူဖိုင်းတို့ပြေညာတောင်ကေအေတင်ချမမောင်းဆိုရတကေပြိုးပြိုညိတာဟောက်ကြော်ရုံမရောက်ခိရရှေကသအကျော်မောင်းဆိုကေအာဒမ်ရီအကန့်တကန့်မအရှိမောလိုက်ခါအကန့်မအရှိရောစောချိုတိတ်တော်တာဟောက်ချိရဇိုလန်းညံကျင်းရှေရကတိတ်တာငွေတော်ဝဲတိုင်ကြီးရီစာတန်ကေအဲဝရကျုဖြော့တာအဲဝကေရှိရဇိုပြေအာဒမ်မဲ့ရှိရသောပြေညာတန်ဟုစုကွက်သကေမောင်းစောထော့ဆာတန်ရဲ့ကျဲလင်ချင်းရမောင်ငွယ်ဟော်ဝူမော့ညာတန်ကေမောင်းစောရော့အကျုပ်ပြေလို့ပြေမောင်းစောကေကျုံချောင်ရမော့ညောင်ရော့တကေအယုံညိလို့ဟော်ရမောင်းမောင်းစောကေအာဒမ်ရော့အဲဝရီအဲတင်ချမ်းမော့ခိုက်ထုပြန့်ပြေမောင်းစောတန်အတန်းကျေရမော့အာဒမ်အဲဝရော့ညာတန်သားအမြဲအရှင်ကြီးကေရှေးချပွင့်ပြေငွေလောဝဲမောင်းဆိုကဲကဲကျိတ်ဆက်တတ်တာညံကဲပြူရဲ့ဆော့တော်ကျိတ်တဲ့ငင်ရှိတာညံကဲပြူဆောင်ဆူရဲ့ညာကြောင့်တွင်တုံတော့စီရောညောင်ရော့တကဲရောငင်းရရှိရဲဆွင့်တူကူငွေပြဲကျမောက်ဆောင်မမောင်းဆိုကဲပြူရည်သားရုပ်ဖို့တမ်းမောရဲ့ချော့ဖူးချမ်းမောရဲ့ချွဲယူရရှိရဲရောညောင်ရော့တွင်စွန်းခေါ်ရရှိရဲညာမြင့်ယုံချိုတဲ့တွင်ရှိတော့ပြဲမောင်းဆိုကေညာသားမြေယုံချိုတယံရီအာဗရာဟံရဲ့တွင်ချိတို့ပြေအာဗရာဟံကေမောင်းဆိုရဲ့လွင့်ကျွန်းကေညံရီဖောင်းမြောင်လိုက်လို့ပြေမောင်းဆိုကေအာဗရာဟံရဲ့မှန်ကိုက်ပြင်းကေညာပြမျိုးရီညံချောင်းကမှန်ကိုက်ပြရရှိတဲ့တောင်ဆိုးပြေတို့ပြေမောင်စုကေအာဗရာဟံရေပောင်းလိုက်မော့မိချိုမောက်ခုံမော့ကီနိုမျောချေလိုအကတောင်စိုးပြေတို့ပြေအာဗရာဟံကေမောင်စုရေလွင့်ကျုံတို့ပြေဟောလွင့်ကျုံရမောမောင်စုကေတုံမိုင်းစုကရော့ညာပြင်းချောင်းချောဆွင့်ပြေပြေတန်ငယ်ရေမောင်စုကေအာဗရာဟံရေကြမ်းချာယူပြေမောင်စုကေအာဗရာဟံရေညာစုရေရှူးယွန်းကေညံရေချွင်းငူပြရရှိတဲ့မော့တာညံရေအမြဲအရှိမျိုးချော့ပြရကမောင်စုတောင်စိုးပြေတော်စကေဟေယုကေစုတယုံမော့စာဘွေရချော်ရေအာဗရာဟံဆေငွေလောဝဲညံကေမောင်စုရေလွင့်ချုံရမော့ညာတန်တန်းကြပြေဟုတ်ရမော့ညံကေညာစုရေမောင်စော်ချန်ငူပြရရှိတဲ့ဆွင့်ပြေအာဗရာဟံကညာရှန်ထွင်းနဲ့တူးယွန်းကြိုက်ပြဲငွေလောဝဲမောင်းဆိုကဲအာဗရာဟံရဲစိုရဲတန်အတာနန်ကေငွရဲလွင်ချင်းစရော့ငွရဲဖောင်းမြောင်စရဲငို့စီပြဲအာဗရာဟံကညာနတ်မို့ရောင်းလို့တတူရီမြောင်တာဟိုယမော့အာဗရာဟံကမောင်းဆိုညံ့ပြေတာရောင်းလို့ရီညာစောကုန်ထိတ်မောင်းဆိုရဲငုပြေတာမောင်စုကေအာဗရာဟံဒညာဇောကုန်သေးဆွင့်ချော့ရောင်တို့ရိဆွင့်ပြေဝရိညာကြိုက်တံမြေရခြေရှုပ်ပြေပြဲမောင်စောတာကြိုက်တံမြေကေဇိုကြီးအတောင်မတော်တာဖုကိတယုတ်တာကြိုက်တံမြေရတူဟဲအချုချော့မောင်စုကေဘျူရီတာကုန်သေး
시칸비야소리수인형도벽교를땡시비비망소계라비이리여보요방공태시칸마여보아요소리난가이비야교땡시비해경장다천두경계망소리룬정방목공몽다이모망소요아빼아도전가와시대교방도비라비이게하우요리메시아가망소계표예를쾌유로아빼아도외강가메시아를난가이메시아교로아지장이쇼수명시우리나비이게메시아꽈야다모여냥무보에로아다교전에떼도비나비다위게망소게메시아레난게나종외가떼후아가떼도비재미경게전우공부엔게욕게조쿠아하우즈샹다명게에마뉴엘라가메시아게베레헴모쿠루아가라비이테이도다홀로냥게코칸교예루살렘우교명종왕도아냐창조다욕게응센티여냥르옹조뱌마메시아께강서농변로망소께냥뇌뜬뜨떠로나가가라삐이떼떠다메시아께뷰레보엔께모공교잼모교떠로와모께르어바시레아칸냥뇌피야가라삐이떼떠다나이로뱌다어경자이모예수께경냥니라이로뱌예수다뱌경교모메시아여생게경량죄병도뱌라헤슬로참모예수대이다당전여냥꼬야다교전에뜬시도다헤슬로참모우시수게예수응외경가를예수여문이즈항아니ငွေလောရဲ့ယေရှုသားကျော်ရဲ့ကျေးဇူးရရှိတဲ့ရောက်မောင်းစောကျေးကျူးရှောက်ခံယူရှိတဲ့ဟေဆိုလိုရဲ့ပိုက်ထုတော်စံဝင်ငိုကျေးတဲ့တာထော်ဖဲလို့ရဲ့မနှိုးကြောင့်မပွဲလိုက်လို့ပြေသားကိုပိုင်လျှော့ကျော်တဲ့နန်းစီပကြံတလင်းထောင်းတလင်းငိုနောင်တဲ့လေးဖွင့်ကိုင်고생께타아구스투로마몽몽우에니우리여헤르코카유다몽몽우에니다아여몽망소게모라교가브리엘라레나드렛우모즈미경마리짱난가이마리에아교낭망소시크윈모묘노요다낭즈누공부엔게육게두쿠아냥리예수응냥에카스여부야모스미경덩외경장웨니레짱주야호유모냥리냥타망소냐조가냐다몽단게탕가제아죠호유모마리게유다몽모우공달랭교예엔게毛婆喬子奴公婆你的 Elizabeth 將也笑答 Elizabeth Marie Marie 你的眼睛托接住哟你用口膜子上的接住哟的你有腿手脚哟大哥我用口膜子上高音的便宜我阿生日中午你我为你却有毛手掌高于你阿基莫我里给接住有数个高瓦的那是人父母帮你请求有个给他可生的名
กาละเลหมอยอยูดาหมอวอคังโมโมตงายบาฮางเอฮางญาพ้อพี่ญีดาโจยอเปียนซงชั่วพี่หมอหมอยิงจิงไก่ช่างกาโอမာရိကယောဆက်ယောမြင့်စင်းကဲ့ရကယူဒမောဘဲလဟင်ချိုရေလောတာမွေလောဝဲဘဲလဟင်မောဘုံတော်ရအကြောလိုယမောနှုတ်ခဲမစရှောက်ထုံအခေ好我的好夢夢樣中榜明夜夜的樣中你我的芒索拉救給娘奴的的處受了芒索風也娘奴阿當我幫處了他阿坤尼卻有阿聖基督給大衛我摸摸哭了耶養宗榜給那通浪莫奴雅的也運給好子小娘也有卻有阿聖早的努布路當的帝府老本節聖爺主郎奴雅的阿唐陽比咯耶穌卡妙妙憑給約瑟約瑪麗給耶路撒冷莫奴雅的芒索將也愛憑個好我的နောက်ကုချုံမကျောင်းဆောင်ဝဲငင်ရခရစ်တုရဲ့အမြန့်ရဲ့အရှိအားကတောင်ဆိုးပြေတော်တာစိမွန်ကဆိုရင်အစံရဲ့ရတောင်ဆိုးရတဲ့ကျောစာငိုရဲချင်းငပြုံးတုံးရရှိရပြေငါမျိုးကြီးရောညာချွေယူချိုတဲ့ရှောင်းမြန့်ပြေစရှန်ဟဲယူကေမောင်ဆိုချင်းယူဆိုငို့ရတာရတောင်ကြီးကျူယောပကြာညတောင်မောရှိတရခေါ်ပိုင်ွက်လံနာသရဝခေါ်တောင်းလို့ပြေယေရှုတသောဇံပြင်းလံယောဆေယောမာရိကေညောင်နေယေရုရှလင်ဝမောတေကိုက်ပွေးချူရှူရေခေါ်ညတောင်တွင်တောင်းတော်လေယေရှုပူပြကကြောသောအပူငွေတာညံတုံညီခေါ်တာဟုတ်ရမော့တွင်ရေလျှော်ယူရစေငင်းမြောင်းထောင်ရရှိနောက်ကိုရင်မိုးမွန်စရာပေးရလက်တည်းအကျုံမသုံးကြောတဲ့မြန်ကောဟေစုကမြေစကဟောင်းညာစုလာညာနာဇရက်မော့ငွိညာလူလူဝဆွင့်ပြေတော့ညာတောင်ရချအဆွင့်ပြီကိုညာတောင်လျှောက်ကြုံပေါင်းမောင်းပွန့်ကောဆွေချင်းကိုယုံမဟိစုွက်လာရေဖူယောငါတန်ခဲနီမျိုးစီယောနာရဲချောင်းလျှော်ရင်းစင်ွယ်ချမုယုံမငောရေလျှော်ကောငောငါဖော်တမိုးစင်ကြီးအစဲ့ကောရဲယေစုကညာတန်ယောနာဇရက်ဝုံမတောင်းလောလောပြူယောမောင်းစော်ရှိခွင်းမွန်ဖတ်ကြည့်ကြည့်ယူယောဂုံကျူကြီးမြောင်းတော်သာရောမကောစံတိဘဲရခေါ်ဆောင်တဲ့တချင်ဆိုင်မပွန်တူပြိလက်ကေယူဒမုံမဇောအယာမုံဟဲရက်ကေဂါလလဲမဇောအယာမုံအနာရော့ကာယာဖကေခိုင်ကျုံအယာမုံမိုးသူညိဝရီစီယုံမုံညိတာယောဟန်ကြောင့်မောင်စောမုံတန်ကျူရန်ကေရုပ်ဖို့ချက်ရှောင်းဝရှိတဲ့နှုံမြေယောဟာမုံတန်ခေါ်ကြတာရုပ်ဖို့အကွက်လကောဘတ်တိစမာခံကေ芒索又不开闭啊 SM 少不摸波斯基黑苏嘎子外的有大有水有摸尿尼这个阿生大球里水都给
냐경초리영개랑공리대병개보공여벤진리두단개겨귀리소년단로아부아른스리단변개유당한방귀교유교리명아我们也得救了。撒旦，让牛牛一别。那这怪闹闹了。帮别了，就蹲谁了。第二天有数给，行哎，啊有数的跟别人干哦。左手有数，别走别走，你别干哦。是啊。我努康度归帮，卡斯归呀。归有奥妙扎，归有个。我努个卡斯，我努个卡斯归呀。行日我阿来有你个，行日瑞达桥阿毛换个，要打跑日给不你个。娘，基督，我来了。我给你要咋把的什么皮呀？我老哎，我托这基督你信嘞。娘给影响为你么哎？你要哎，把的什么皮呀？娘给鼓励顺用给。娘子母，天真开度啊！平常为你给彭教授耶稣阿当姆救人给某空某推出了这个能给我这点的阿祖娘我耶稣给三次赞过某娘母的走心片娘给经常为你要病给要当让我吐了的为你给需要学校修一遍。后母每次你每次命这阿祖罗子撒旦给美军的小便。耶稣的撒旦对着给能忙说你要做每日给如果你还是人只要不会难的不过只要有啥刚说有多少我最没当要有多少得多撒旦给娘的娘大教育求修道龙给蒙丹班小的东西给阿可阿康班小要叫奴班小我的爱都别我比那书的要别那我的乖不让孩子当然热子我呀人们说阿生那间哪个家大家最蒙丹我帮你的好唱撒旦给耶稣的耶路撒冷那个眼空头叫修道龙给能忙说伢子我日给红毛变交改一万龙正母热气阿张又说毛拉交易人物又不加人忙说的
အယောကြံယူကကျွေးမုံဆောင်မဖို့တာဟုတ်ထောင်ယေစုကေနာဇရက်ဝတ်ခတော်လို့ကေကျန်းစင်လားကျန်းရဲ့တော့နောပိညိမညောင်နုသုံးကြော်စီရတောင်တိတရာကျုံချိုရဲလေနပိအစရမောဆောယွံကညောင်နေငပ်နန်တာကျောင်းဆောင်ဝင်းကြီးငါထော်မောညင်ညင်တာမြုံပောင်းနဲ့ငူပူလူတန်တိတ်ကြွားငရဲခင်တော့ပြေထုံလုံးပောင်းနဲ့ပြန့်ကဲ့ရမြုပ်ကြီးပောင်းနဲ့မြန်နာရှိနေကုန်နဲ့နန်းကိုက်ပြေစိတ်ဆူရှောပောင်းနဲ့နန်းကိုက်လို့ခွေယူအခင်ကျူးပြေချော်တဲ့တိတ်ကြွားငုံနဲ့နန်းကိုက်ပြေညာတိတ်စမောနနုရှောက်ကျော်ပြေစောတရားတဲစာအခင်းကြီးကြွပြင်းလို့ပြေကျန်တောင်ကျုပ်ပြေကောဟဲ့တကယ်မရှိရသာတရောပွေရတယ်ခါဆုစီရနနုငုံနေမချိစီရဲကျပိနောင်ဝမောရံတဲကျင်းစုံဝမောရဲ့နော်ပြူရီဗျန်းကင်ပြူရဲ့ကတဲ့ရစဲနဲ့ငုံဆက်ကူငွေမတိတ်ကျော်ပါလက်ပြီးဟန်းရွှေစုံမကုံမောလွန်တော်ရောမွေတာတောင်းဟဲကောင်းမောယေရှုညောင်ညောင်မေရှိယငွေချုံယူရီချက်ယူဟာရှိတဲ့ယေရှုသူကျွေးပန်ကြိုက်ပြီဆိုမွေးချိုစင်အောင်ပြေယူဒပြုရေကညောင်လေမေရှိယကအခပြုံမွေးတာညောင်လေပြော့ချမ်းမော့တွင်ချော့ပြန့်နော်ကောမွေးလော်ရဲ့ညောင်ကပြဖုံးအကျုံမော်စောထုလောင်းကကလဲလမောက်ကပဲနောင်ချိတ်ခေရေလောတာရောမပြည်ဝက်ခန်းတာကျော်တဲ့ကြောကြောချီခေါင်းမုံမမြောင်ညီတာပြည့်ရွေကေအကဲတော်ခေါခမ်းမော်လဲပြင်းရရှိတဲ့မဲရှိရတဲ့လောင်းညကောယိုယိုညီကကြာယိုယိုညီကကြာစီမုံရဲလီငေါပြာဘယ်ငွဲ့ညာအထူးသောအငွေရဲမနုရတိကျွဲ့မနုရတိကျွဲ့တိတ်ကျွဲ့ယေရှုမနုရတိကျွဲ့တလုံးရဲ့ဖြူအုပ်ယုံနောက်ကူကြုံမအကူရဲ့မောအကောဟောက်ယုံရဲ့ဖရိရှေရောခန်းတုံကိုစုအုပ်တန်ငွေတာဖရိရှေဖို့တော့ရဲ့လို့အကူမောညိစေကေမောကေစပိယံတဲ့မြော်တော်စုရဲ့အငွေအကေစဲအမီမြေရှိလန်းအရှိဟေးခန်းတုံကိုစုယံတဲ့အငွေရမောနာလေជីကျူးပွဲမောကေတပိုင်မအုပ်နုံစောရှုပ်စုကူမောကေစပွင့်တပွင့်ရဲ့မိုင်းမိုင်းပြေဟောက်ခန်းတုံကိုစုကေမခုံရှိလန်းအဝင်းယူလို့陽剛呢拜的有報有數我得數的那曲比拉哦嘎莫達我得教吧好奧當莫康東貴數謝
又把口边香给老表的。云松工人面上说给穷人别在笑啊，穷人说管给都倒在笑我。我都有光心的，给见到张桥，那路过呢也都桥改改。生哎，我都当面过一年，过有别着我，谁还有我的？我哪能对人个？过有啊着我。雅古，约翰。雅古，约翰，这有人给人不帮的，人不给，我弄点阿草狗油了，我弄点阿油草狗油。别啊别，别啊别。生意能老表喂，我又不有所谓的。阿舅喏，阿开门能表来抢光是不呀？哪张人个？哪张叫人？哪能刚说要有啊？要命修嘞，忙说嘞少个，将人修嘞，娘嘞有个。阿给阿水的米军的刀片咯，忙手去刀弄老鼠嘞，忙手弄面个，又包喵喵，去变皮羊喂哦。那侬目标又要动，刚说要对羊喂。羊在路边，又看羊在门里。耶稣，耶稣，阿弥陀佛，这位可以啦，啥哎，那可以啦。娘打这阵都关心的，谁路啊？解救吗？解救吗？唱哎！耶稣，唐久别。耶稣，人走谁别？好事让人等你了。阿舅喏，娘侬今朗娘给了什么？阿哥哥，娘阿些就叫在单位。这想哎，到哎。娘来做手皮的，我得吧，黑球行人也得叫过。好堂的耶稣给康道贵长母，康道贵人的来未必马太的也命的。
ngā thāng chāng ē. Yesu ke pen tokyo to long ke tamien kwen mang so chang a chu lo mo da myo myang lang chang zu yi re peng re se da Petru Gada Simon Nyanong Andre Yaku Johan Philip Ptolome Mate Toma Epenyato Yaku Zelubekada Simon Yaku Danya Nong Yuda Yesu Re Ongzua Su Yuda Eskaru Yoda, Maso Monda and Yanushi and Wita. So you want Winky Shaw, you want me, Yoda. A king on you, my show you go, you mong me, Yoda. Sabina Nure, Hebian, Nunbian, Shawbang, Punyazo Gamo, a gay kyote camper, me, Yoda. How so buena, gonga, gongyke, Kasungare, Mako Mo, Jungshu Mo, Yoda, Yanuda, Popi, ye, lapi in a house of good lobby. That's it. Nanure Tongi Agogo Nanuda Popi Ye Lapi in a Hosu Molobie Nanure of Gundiba Give her a jing again Nanure Nunban a guess a quick eh Nunban a mangai pi Reban a cumo pig eh ပြူတူပပြုတ်တဲ့ချွေပြုတ်လားကိုရှင်ရဲ့ဖုတ်ခံပြီးရှိခဲ့။ရဲပြီးရှင်ချွေယူစုရဲ။ပြစိုးရဲ့ချွေပြီးရှိရဲ။ရဲချမော့စုဟန်းရဲ့ပြေ။ပြူတူနေစေယူပြန်လား။ညမအတွင်မော့ယူလို့။
နာနုရဲ့ကိုပြင်းတန်းတော့យ៉ាងတယ်စပေးနဲ့ဟောစုကိုပြင်းညီကေနာနုရဲ့ကြိတ်ပံတဲ့ကြင်ကြင်ရကေချေကူရှောက်ယူကောလာယောဘယောဘန်လာဟောစုကိုရကောနာနုအထုံမကေပံရစကေပွင့်ရကေချေကူရှောက်ယူကောလာယောဘယောဘန်လာဟောစုကိုရကောချင်းစန်းလာချင်းတန်းကြည်လာချော့ပြဲလေနာနုကြီးရဲ့ကျင့်ကေခေခေါ်ရကိုကေတွင်တော့ယူအမိလို့ကြိတ်ပြေကေဟောင်းလန်ကီတာကြုံရှုပ်ရောယူပါမောင်းစုံညာစိုးရဲ့ရှောက်ပွဲရငွေတာညာငယ်အကေဖောင်အထော့မော်လာကဲဆူငွေတာညာနာနုနဲ့နှက်ခေရံတဲ့နှက်ခုပြင်းကြီးကေယေစုရဲ့ချွေယူရဲ့တံဖြည့်ရှောင်းရှိနေတံအဖြည့်ကောကောရုပ်ဘဖွင့်အလျှောက်ပကြရုပ်ဘအဖွင့်ငိမ့်လောကောရုပ်ဘခွေလျှောက်ပကြရုပ်ဘခွေကောကေအစငယ်ချိုရှိပြီလာပြေကေနာနုနဲ့တွင်ပြန်ငွေချင်းဦးကလေးနာနုပြင်းတော့တွင်ရောယူအောင်ငွေတာမြေကြီးပန်းညံချံကျော်အကဲတွင်းရှိကျော်ရှင်းတို့ရဲ့အယကွင်းထွန်းခေါ်မပြကျော်လုံးအောင်ငွေတာရင်းစုမြေမဆုတ်တော့လဲအမြန်စုကဲပြချောင်းမြေမဖလောက်တဲ့ခါစုရောမြလားကျော်ရှိလာစရာအစငဲနန့်ပူချနာရီခုကဲကုကီစုကဲခိုင်ရီကဝါလာမောင်စုတန်းရှောက်ကျော်ပန်းတငိုင်းကဲဂျင်းကြီးရောညိတာโอ้娘哟ช่างတော့ตา娘沒事呀ง่วยอย่างเด้เจ้าหมี่เด้เยซูเกพาราเชดายุมิ้งฉิงโจอะคียมอ娘ย่อตะเกซุบ้วยมอเยซงจ่อตาช่างเยทุลุกะช่างจ่อก้อเรซุกะเกบูบูบูလပေကင်းဝေကညံရီဇန်ဒာမီဟန်ဝေစီဟဲမီယူပိုယောချိုရီညံစေယာစီမုံဟဲယိုဟန်ဝေစနေမောစေငိုတချာတိတ်ကျော်ပါငိုချင်းစုချံဖြူအုပ်ယုတ်ကျင့်တန်ရှာတယုတ်ကဲငူလျှောတယုတ်ကဲငူဆဲတတာညာတာအုပ်ယုတ်ကျင့်ရော့ဆက်ရုံမကျင့်နဲ့လွဲ့ပြိုင်တန်လားခါယုတ်ကျဲကျိတ်တန်လားကျင်းကျင်းမျောလွပြင်းတောင်စုငွေရသည်မြည်ကြောနောင်ကြောတာမီဟဲစနေယူအဲငော်ရဲရင်မော်ရဲဦးနေခိချိခိလာရပြင်းဝေလာညာကဲငါခိရဲငေါပြေရောချင်းကဲညာဆန်ရောဆွေပြင်းညိတာနောင်ကဲငုံနေပပုတ်အလွန်ပုံညာကဲငုံကျူတာအယုံမငါခိနေပုံညိတာနောင်ငါဥလွန်နေဆန်လွန်စုရောအပွေပြေညာကဲငါခိမောနံပြောစုရောပွေပြေပြေနောင်ရင်ကိုတိတ်ပါညာကရပေါ်မျိုးလျှော့ခိလျှော့ရုံမငိုရဲကျဲကျိတ်တတ်တာရပေါ်တကြည့်စာခိပြီလျှောက်စုပဲတကြည့်ကျင်းကျိတ်တိုင်းနေတာနောင်လုံချင်းကမောင်ရပေါ်ခွေပြီဟာညာကစုကျဲလားအခင်းနာရိုးရိုးမြေချမ်းတုံးတော့ရဲ့
예수께 망소 응부루당 고교인다 하와요모 창조위다세 의요 유고장모 게로다 니이에 보창인다 호방게 마가달라 마리 헤르당느젠 쿠샤다미기 요하나요 수스나방 외아고 갈레 몽자오 헤르게 냐농 옌성미레 로에윤게 베드스마 요한 냥레 쩨오셰다 하우탄 요한리 통농뱌게 카수 나인케 무몽오 지우레 망당방투로아고 망게 쩨무미 다용다즈 띠종외 예수게 하저레 냥랑 쩨무미레 유노키오요모 망레 예타인게 자얀웨 뚜웨가데 好有多种多浪耶稣给娘米日的阿比达娘日能给好居家是外浪安外浪可有日浪茶西浪米耶真的啊真的能给你啊所以因为能给有人能吃西亚拉嘎把这次马斯拉有还没能给的那能小面小小别的小人老的小给有几帮有面一小帮有说我能论些小不输给你有你的我的有的你托吗托的名字呢耶稣的名字苗西叫做苗西三个人但现在却跟我叫人给又变成有能变变过我就要偷着变成小的但现在偷偷没叫人给又偷偷的没做阿偷有吗对要写了表达但现在是不忙叫人给所有的给又偷了人给不会表达但现在情报单没跟我叫人给又偷了了几秒懵了啦当小学阿西子的阿生诶比苗镇康母成当地要得啦忙说蒙丹叫我生诶那都要塞到我了各方心里给当都要我家好帮诶有年为了阿娘不今年为了阿塞叫我的黑糖都到当港的苗西你是给忙着梦当的今日叫他收获的有教育了诶人家没有却有小小撒旦的这么大的娘都到欧盟人有别帮的对着我楼梯托梦叫他收获的这么大的高一面有论开云为了阿基阿有钱有没但说上论经的有他有就让阿有看有没表演罗生的对着我所不梦叫他描述的有教育为了诶黑边么面要求标求高一求么也不用给啊西二十帮人对的请给他们么求他们西给看有老大们要追梦当人唱歌帮人对着我的好帮人西苗小子的米够人带着当个走路多求韩国本位的往日把苗苗洗了你够给家么弄多多啊哥啊苗老就想多在车啊就
阿塞諾叫有招多者切阿叫外達那諾叫有叫莫賊給清吾的有數的給弄別啊有數叫莫棍給娘有古的啦有變別西亞的為是啊人民要人弄別南人小娃哥用拜母拉你的王宋丹叫我给唱歌帮给我要我弄別莫別耶稣给你唱作一个内容给农土大学古代夜里娘月久的那都那路经没开哟。娘侬给格勒勒蒙头大毛，格德拉毛球也老本片。娘大忙说娘做那我是这个呀东半边我是大金片戏人能切开了见面阿生东半我我是这东秋阿弟戏吴家母王娘戏哎呦嘿老哥腾哥腾哥有卷给比好幽默吐乱给到老哥有卷将忘了他嘿老哥发誓哎老哥嘿就要么老表哎老哥嘿么老哥난가교롱외롱우창아무리창낭아윤교롤어마소띠다교는러띠교에예수여창조이게베세다워시켜가오예로다
别碰一四一摸枪也落个。人唱就让白头对子给。是，小娃就是老难哎。伢牛我唱又唱，学着学着过不家，还没做那药，你就要阿叫我的。那侬娘娘侬来做侬别个？还过我别，只要五两药，我到耳朵我。你给我们只要吐囊的，就莫叫他靠看手忙上个，我要你不叫哦。毛裤呀！好便宜！有英国人喊个对个，大洋个不的是吗？是啦，约翰，大洋个艾利亚我一个，大洋个那边的有有点都到了别人我，个对边个，那侬个人，喊叫阿个，那个没事啊，我的。黑球行人也得教过，就伢做个几球枪给黑边上消息啊，三边在消息啊。为了生意嘛，准得到了人我。我唱行唱歌啦！阿生诶，我唱啊！外老也老了，老无脑戏。昆松呢，受气了个，唐兄能用手个，忙说蒙当要阿门因为的。我唱唱老手个，用声的工人硬变个，用声的变声呢，无气了唱差的。运送工人却有老鼠的刚说孙啊，哪当么刚说孙鼠的却有口的小子们，毛面般小的小孙孙为了哎，伢刚说孙那个车就跑了，我要我交些口的小鼠的管个，比如伢做个伢跑朋友要经常忙了叫伊要打个，就来我那娘那个小子我。我对吧？黑毛的样个，而且秀呢，忙手忙脚的，小面不然在外打。
Yesu ke Yohan, Yaku, Petru le shu chien ke bento mo akyu lo mo ta. Nyang akyu mo nye re nya da myo no shai long ke pimi chen me yi yi pang lo ta.How we young, Moshe yo Elia tang, Mokumo tu rienke, Yesu yo tang retum gongita. No, Manso wo da kure kwe bina. No, Jerusalem wo she ya. Nya tang phang lo ni re petru te ze ke asang e hau dan he mo ni ri ke ta hau lo re shi re ye mo she yo petru tang te ni re nyang nu re jin mo gyen lo ke jin mo khom mo thu lo da thwe ke he yok ke ngo khin do da nga zo ngwe nya tang kyo ke ga da是啊是啊这就我儿子想的有病了娘给儿子得做我哎来抢做一日得有了吃修安啊还要怪本位的人家你也不得比我看病就叫男人来增看你了人家来修了娘你别我别的ヨハンティマノンリアキューモアチョウエヘスムモゲマコントモダナポマソレミョンギンシャンニバチャレモンダンジュレバチャナウォキョマコントモボヤンテミコモエボニバチャナノチャザゾショウレニカニピラナノレシュパダヨボレナノキュピャンピヤンテナノラヨボレキュピャンピラナノレチュピョキョモアヤナノアケアシュエタザモエキュユラもげもらんよあしょげしょらんみゃんあこげはうらんくんぱんぴやんごいちんがれもばねげよあしょすげみゃんせんごいくんれこすはんれくんぱんぴやせんごいは
ha, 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 ha,因为看我阿妹苗尼个，左手托钢索，偏偏托公个接炮的，我做伊内有诶，人路个腰阿贵，鸡也阿腰，我一路忙手皮做你的，人路个我做拳头接炮的的，明明给喊给刚说的有熊能不能过了好了要过来见过有吗可都是的明明你不能过了明明白卡住几多人的预备不是今天阿贵不会为了为熊能不能过刚破破破大大屋的娘大比熊呢好谁哦阿姨人家命令帮的忙着给阿肯定交给奶奶明明爱变帮人让有穷人人那你来接受穷阿我嘞人家命改龙比耶那你来人家命那些差异可能帮我的给好事干人阿伯母娘那么多人也有爱家人那你来交比阿子母的明明白就要吐这个，啊，要不然我，为了哎，好毛叔这块做的，捐了啊，这乡内两千两人票源难数的，伢人做么鸡汤那肉龙都带人个，帮来么靠别人啦，借给他，忙上忙难的，才要读那个嘞，读得有伢看么，俺是三五呢，俺自己有两个记录啦，毛毛我捐，啊，哥么啊，顺顺的。娘吃带你了三九人情里嘛很多贵朋友一步有朋友大概做秀你啦啊那帮你们其实啊差我的那帮这差的我认识个丁芒不用帮谁的安慰要不要帮谁的安慰毛泽东站桥得桥了可都是叫谁了杨叔伯，阿舅哥，那侬娘婆个娘蒙人比阿些个命多大？那侬那是用的红边个棉棒来比个？原生些个钞票阿些当硬通贵咯？看那阿舅大叫奴嘞，毛孔头毛寸多个？好么个考试个要求？那要阿要筛选？那侬那叫奴叫怎么面冷嘞？就娘喂？米索耶人都飘在街上边有个娘给别我不娘为的娘给别别有个哒哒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 忙叔能有得几位你的忙叔的冲哦不是啊比你就你叫比你好姑母也将有个到那比你母给阿里姑阿姨为帮哎那你还到那比你母原生那高用的亏毛胖吐给给比较为高人
အခေဟေတဆက်ရှိတ်ဆိုင်စာတန်ကတူးလုံတော်တာအာဗြဟံသားအမည်အရှိန်နဲ့ဒုံတော်ပေညီမော်ပြန့်ပြင့်နိုင်ရဲ့ကေယံဝေပွင့်ကောတယ်เดสราเอชิกวยลังอเป็ดอตอกังซ่อยออยู่หละชื่องงเลยแกซุนเตยล่ะม้าซอมบ่เลยฮะอะแกตระหม่อมมีอะชวยบิวอะไซอะคองอะเมนาซะเซอะคันเรยเรปะเนพอเอกาดาคิวเนนางเซอะงวยฮอคิวบันช่อรีงูงีชีหม่อบันช่างเปนางกวยอะตะลวนชะชินางยอกกูตะงแงเนอ้งเปี่ยนแกมุ่งปองเนแกมเปียထောင်တော့မခုံမကြုံလို့ရောဟောလို့ငါထောင်ချောင်းရဲ့ငနူးကြီးရိုးပံငွေရိုးပံကမောင်စုံမုံတောင်ဝမ်းရှိနေခင်းရရောက်တော့ငါကျွန်သူရိုးစုံပေါ်မောင်စုံမုံတောင်ဝမ်းတော့ကလောအုပ်နဲ့တော့ကျော်လဲရစက်ကြေးလျာငွေဟောင်းချွေယူရှောဝါသူအယောစုအယောက်ဝိသားကျော်တယ်မောင်စုံကရောကွင်နေတာမန်းစုံမုံတန်ကခယုံငွယ်လာမန်းစုံမုံတန်ကမြေမှန်တော့ကြမဂျူရီယာငွယ်ယူခဲ့ဟဲ့မောထုံမကြော့ကြော့ကဟာအယောတင်ငွေတာမန်းစုံမုံတန်ကနာမောတငွေညီတာပြညာစောသားပင်ရင်နန်းတို့မြန်အောင်ထောင်းထားပင်ရင်ဂျူဝငွေလောရှောင်းမြန်ပွဲရအောင်မမုံလည်းမြင်တော့လားမောင်မီတရွှေ့မကုသတရွှေ့ကျူးချော်ပါအောင်တဲ့ဘူညာစောသားပင်ရင်မွဲဘွေးရငွေငွေလောင်းညာကရှင်းရင်စေရှောင်းငယ်ခေပြဲ့မပြူရီငုံပြန့်စေရှောင်းရှီဟာတရမောင်ငယ်ထောင်စေတကြာထိချော့ပြောင်းထော်မောမခုံရုံးမိကြံပြွရင်းလောစကကျဲလူတာငေါ်တိတ်ပါလက်ပီရောခေါကန်းရင်မြို့မြော့ကဲနန်းတို့ရှောက်ကျော်ရှောင်းမြန်ခေါ်တယ်ရှောက်ကျော်ရှောင်းမြန်တော့ငွေလောရှောက်ကျော်ရှောင်းမြန်စံအငွေငနုံးခါဆုကွက်ရကျွေးမုံတံမခါဆုကတိတ်တော်နန်းခါဆုဆက်ကျော်လာအစံမန်းစူရီမိနုလင်ရောဝဲညီရင်ဆော့ရောမိရောကျိတ်တဲ့ရဲရင်ကျူရီရေကုံយ៉ាងတီးကျိတ်တဲ့နန်းကျော်တာဟောက်စကွေးနန်းကန်ဆိုရွာငါယုံကျိုးကဟန်းကျူးရငွေရဲကဲတာကေကဆူတလုံးနဲ့ဖြူတူယေရုရှလင်မှာယေရီခေါရွှေ့ကျော်ကျော်တော့ညင်ဦးတယ်ဘီမင်မော်ကျွေ့ခွေ့ချံယူခဲ့ချွင်ပိုင်လို့အလိုလိုရှိလန်းချက်တော်တော်ခွာကောဟောက်တဲ့ခိုင်ကျုံဖို့တယုတ်ဟောက်ကျော်မော်လက်အုံလို့ရဲဟောက်စုငယ်မြန်လာဂျန်းလိုက်လို့တာလေဝိဖြူတယုတ်ရဲ့ဟောမော်ကျူလန်းပြူဟောင်းယုံနဲ့ယူငဲဂျန်းလိုက်လို့တာဝင့်လို့ရဲစမာရိပြူတယုတ်ကဲကျော်ဟောင်းမောင်းလိုက်တော့ဦးနဲ့ဟောင်းမောင်းကျူလာပြူဟောင်းစုနဲ့မြန်ကဲညာမီမောင်းကဲနဲ့ချက်တာညာငယ်ပြူဟောင်းယုံကြောင့်ရဲကဲညာတန်မစူးကြွေပြီလို့ထွက်တော့ပြေတာဟောင်းလို့ပြူဟောင်းယုံတဲ့ညာလို့စုတို့မဝူကဲချီတော့ဘုံရင်တလင်မောင်းရှူးရင်ကဲပြန်ပြေတာထောင်ချင်းညာငယ်ယွင်းစုရင်နဲ့ငုတ်ကဲပြီတော့တိတ်စကဲငေါ်တွင်တော့လို့လားညာကမောင်နန်းချီပြန်နေလေတွင်လို့ဆက်ကတိတ်တာဟေးဆွေယုံမခန့်တော်ရှောက်စုတာယွင်ကြောချမ်းကဟာငွင်မိကြောပွင့်အကောလာညာရဲ့ကြိတ်တက်စုဝိတ်တာဟောစုလောက်ကိုကဲအာရှောင်းရင်တဲ့ငါးချံရဲလုံးနန်းကဲညာတို့နဲ့အခွင့်တော်ကောမောင်စုံမုံတန်ကဲညာဘာသာမုံတန်ကွယ်မောကျင်းတိတ်ပါဟန်ငွေလိုတဲ့မောင်စုံမုံတန်နဲ့ရှာယီစုအလွင်ခိုက်ယူစုကဟောမဂျုံညာရောပါအောင်စံအမွေ။ငါမြန်ကျမကျရှာဟင်းစင်နဲ့ခိုက်ယူစုဟာငွေနဲ့ခိုက်ယူပြန်။ငွေနဲ့ခိုက်ယူစုကငွေနဲ့နန်ကိုက်စုနဲ့ခိုက်ယူပြန်။နန်နုမချင်းငယ်စုကဂျေကီစုငွေဟာ Oh!
hey, chingla, chabayila. Nadre wumo, yesu lai loda. Yesu. Yesu. Tawinya su yesu, ngari jing naki jila. Nangune cekui nang nong la. Ngu miom yang nong da. Miang eo. Nang lung jing yong mo yom yang bie. Ngu miang bie. Mangsure chungho. Miang miang bie. Ngu miang bie. Ngu miang miang bie. Yesu ge Yerusalem wo ke ye lo ri jiao yu qi kang wo xi wa bi miu miu ye tong xiao da yang nu ge xue yu qiu ye mang so meng dan qiu yang ri jiao xian nang da ai yu ge ya la bi wei da wen nu ri xue yu da อสงเอ๋งนูเรช่วยอยู่เวอสงนี่ช่องอ๋องนูเรช่วยตวยชิล่ะปิยเกญญังเรอสงเคาะค่ายอยู่ปวนอเปกอเยรคอมอซาเกเกเยซูเรเมียงนออยู่มอลาเฟกัมท่อมอซอซอนโดทาซะเกเมกิโลเอ๋งออคิยเนยมอทึงอ๋องอเยญาเยมูฮาวนอทึงอ๋อซาเกเยซูเรคัสเซล่ะ Yoyuge, Muyogumo, Agung Dayim Bangri, Bing Gay, Dayo Yuri, Zamang Zodori, Mixang Yang, Mo Den Lumpia. Kanto Kwesi, then Tokia Gargi, Ayobuya, Mualle. You get around that amazing way, Yomo. Hey, you might kill you and kill you, did you show one, yeah? Punyas will get you up on a show you may kill you as a way. Kyo Yuke. Manuka Jerusalem Kyoloa. ကျူညာသောဆံကတိတ်တော်တော်တောင်းမတုံပြုံးတော်မွေညာနဲ့တုံးမို့တရပြူကြအပြည့်ပြန့်ငယ်ရွေးစင်ညာရှောက်ခံရှောက်ဖူးနံငယ်ရှိကံရောဘီကွင်ရှီယာချွင်ပံငယ်စိုက်ပြန့်စေရှောအမွေလိုဲဆွေငင်းမောတွင်တူတော်စံမွေ Yesu ke biu yin ge sai jia ma si gu ngai lao Jerusalem she qiu ye lo da biu miao miao ge yang ju zhe de gao yin mo ko kham ga ti hu buan ge ชังซูยี่เรซันซูญีนังเอ งอ เต็บ บ่า นานุซันซูญีลังเก่ ฮาว ทา หลู ซู จี ญ่อ ตุ หลอ กว่า งวย ดา
ပြောညိပကယေရှုကယေရုရှလင်ဝမိုးရကြောင်းတော်ကေဝိုရမြောင်လန်းငေါတာဝကုန်နာငေငုပြောရိုးရိုးခေါ်တဲ့ညောင်ရှောင်းမြန်သာအခေါ်ခံနာရောငွေ့နေလောင်နာရှောင်းမြန်ကရငွေ့တာရဲခီဝော်ကြီးကကစ်ကင်ချီလိုရဲအူရလွန့်ခွင်ကိုနာနဲ့ဝောင်တော့ပွင့်ရပြဲဝခေါ်မညာနာနဲ့ဖြောရှင်ပြိုင်တော့ကောဟာနာရောနေတော်ကြီးလေနာဆက်ကြိုက်တဲ့အယုံမောလုံဆောင်တလင်ထောက်မောတလွန်အကေးလို့ချော့နာနဲ့ဖြောရှင်ပြဲရစင်မွေเยรูซาเล็มโจงชองนอกกุเยมูเกนอกกุกั่วยากงเทพกากาจังกั่วญาขออืมชูเยเชยกองตัดชีสตะชูชูเซนชูเนชิงตะคิวชะเยชะเชยသတော်အုတ်ချေအုတ်စတာအုတ်ချေအုတ်အုတ်ချေဆင်းအုတ်ချေမြေအုတ်ချေငီကျေးမဆုံးမော那有人给我那眼贵个你都不如男人为看到眼贵呀哥那妈我们放在这冲着冲着ကျူရီကယေရှုကတင့်ညီကောင်းမဖုံးလက်တဲ့ရရမုံးတော်ရအကျော်မကံကိုအချော်ခွဲလို့ပြန်ပြုံမျိုးမျိုးနာရခေါ်ခမ်းကခါပြုပြဲစရငုံဆဲခေါ်ခမ်းအာကရရပန်တာခေါ်ခမ်းလို့ခဆူးစီရဲ့မြန်ယူပြဲအခေတေးညီပင်လောထန်လန်းတော်မြည်ပြဲအယိုးငေကောညာထောင်ချမ်းပံကေမျောလော့တာညံရေဖောင်းမြန်အကောညံကီခေါ်ခမ်းကာအောနနုံးရေဇိမ့်နံပါဟေယုယုတ်ယော့ချူရီဇဲဖြော့လန်းကီနနုံးယော့ငူရှောဝါညံကျူလန်းကေကာလလေးမောက်ပံယောရှိရှောဝါညံရေအဝတ်ပံမောက်ဆောလေးပံအယိဝေပံယော့ဖာရိရှဲယိကြဲ့မျောတော့တာညာထောင်ချောင်းသာယူတပြူရမျောလော့យ៉ាងဒီညာငယ်ရပိုဖွင့်ပန်းညာနေရပိုကျဲ့ဖွင့်တော့တာယေရှုနှုတ်ကိုယေမွန်ညင်းညင်းရဲမြုံသားချောင်းမမြင့်ကငုံဥကြကဲ့တဲ့မြောင်ကဘာယောကဲ့တော်ရဲငေါ်တိတ်ပါကိုသူပန်ချိုတော့ဟေယုကျဲ့မျောကဲ့တာကိုဘငယ်ညာနှုတ်ရသားကူမတန်တော့ကလေးစားရဲကဲ့ပွင့်ကောညာကွင့်ကဲမြုံငွေတော်ရဲယောကူတဲ့ပန်ချိုကဲ့ကဲ့ပြဲတေယူရဲ့ခြေအခန်းရောနောင်ဟဲ့စစ်တေလာဟဲအခန်းဟောင်းပြေနာနုရတကြမြေယူပါယောဟန်ဗတိစမခံပြီးစကဲဗျူဒအခန်းမလားမောင်စောဒအခန်းမလားခဆုတေယမောင်စောကြောင့်မူရီရဲ့ချင်းမှုယောဟန်ကြီးအလွန်လကာစင်မော့ဗျူကြောင့်မောင်ငဲ့ယောဟန်ရေလာပီကာပန်ကီငနုံးရေလုံစံရော့ချုံတူအငွတ်ခါယောငွေစီငနုံးအစီဟောင်းနှချင်းကိုဟေးစရေဟာခေါ်ခန်းရော့ကိုိတ်စံငွတ်တဲ
the lone as a peak and uses tea water yoga. Can an obby dog hunger? Mowy monk of yans or yenny puta. I see you and you are the king of your jula. Your own good, you now see. Do the deal and can't go nangaida. Can't go bang a how to zone and loin bank a conquering to nangayago. Do the good do it doing nangaide. Can't go bang a how to zone and loin by law. Shopu nanga, log when doing nangayago. So you own that do zone and doing nangaide. You hope on a young and tender show your pine. Kaitu piango. How you must be can sung it. Kasuquea. Nazore doing nanga you are. Yang le pao ko a be ga nya zo re lo se myang la nya nu ke ti yo ti yo he yo ke nya zo ngwe ta nya le sai pyan la he ken ngnu zo se ngwe ga taik pwin se yo cho ti si ye a sin ge nya le tong kong shwe kyo chwin kai thu ngge sai pyan pwan ko haw na speak ken sin ge ken kwe paung ne kha su ko ya la haw ken kwe paung ne sai pyan ge ko paung cha twin ngo pya se ngwe ta Jimon don't hesitate to know Lagare. You ain't going to want King to be done looks on shed. Tell young get down to your more judo be your more. Those on house and get those umpires who hang came when you are. How does on Tomo kill down to hang it? Came when you are the Moita. Sira Nang get hungry at your loza. You see the Mansu or Dacure, don't mind Dacure. Jiao xi zi ren ge nu xie ni Hou lo Roma kho kham re khang tu gai zi ge nya da ra yo du ko la te jiao yu ye a song ge nang le jian yu nei da nu de gai yu gai yu ye Hao miao hao zi lu de de nan lu xiao miang la ge ta ge dao sheng zi ge Get down a piggy. Mouse all signs again. Mouse all a piggy. What's it in Nakasutaya? A key how Lee Guy Primo do cheer about the zero to be two day. We house the Yeboa Shigre, Yesuke, Simon Yohane, Nangaita. Okay, you can't show you the social ways and none of the gates on of that. Chengugare. Mouse of Mountain, you don't say social ways and none of the gates was that way. Mako me down the night on Coca. Speed is in a pine zoo. I saw Manso get me on you, but ya. Hasn't a young get camp sugar? Manso won't let you two and go his appearing and none were to show shores that way. Makong mi jang tangai na kho ka. Si yo hi zane phai su. A su mang su ke ngi yo nye bja o. Hei se ngu nanu ne pji bieng na ngā gong ta gong te ngui ta. Ngu ne buen shi ne hei se ne gui nye ke. Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Mùa này ảnh bình ảnh sử dụng lọc Sắp vui hình một tạc kẻ nguyên nhìn ta Phụ nhà dọc kẻ mạng sổ tích đô dựa tự nhận kẻ xe ảnh nguyên lọc Họ ảnh bình ảnh sử dụng yếu bổ sổ Ảnh bình ảnh Ảnh bình ảnh
阿凯不赢，喊我，等下啦。那你莫借技术给借给苏波呀？叫有些苏给汤厂苏得过个。松松人数要多名人数二有么？行借给阿拉。松松人数想问他，没落爱我个多名人数的我。有人那侬帮人别有么？我看阿康忙送我呢，比多少的样的。那女人我比啊，阿蒙的蒙我要得个，小手小手啊。一时一日得些二公的漂亮欧阳阿康阿康的，小有不雅在外。阿边说阿爷，西某西某有哎，松树沟的气候样的要求比阿些个。沙滩的男女的腰间有些裂，可看满手的毛毛有别的。每路的男女精明，各样心灵我也有毛别的。男女精明，对各道的内蛮容易的运对别。阿 Sir， 我那个这个头脑我老，心也我老，唱个精精我对吧？阿克明叫我对手的男给我的阿 Sir 个，虽然也黑变牺牲我的。那女人额头要揭白阿婆罗难解的，这恰阿是啦。阿恰，这阿恰路。每路阿开个额头要素有几个？像要素海眼皮乌龙个有个，我对吧？这么什么要不要帮这么破眼解关别个？我三个最多在经验不了三个别。阿生哎，有诶，一天先五千。好不给别。那第一个耶稣的卡苏要塞点嘛叫香港人的。好当撒旦的枪族的车欧有么有的 S 加入将王别。让耶稣的塞亚西的那第一要也香港的。耶稣救莫阿嘎三轮本叫道路别。就不要讲嘛，阿婆不要不讲，阿舅妈你给。犹大 S 加入给耶稣的我三次要在旁边的。犹大爱帮些个西卡嘛，被你降落别处理，耶稣谁也莫阿舅妈他。破位，难免我为了个黑鬼人又变变了，为了哎，那我求上为不加。毛拉叫个毛空毛出热浪个，娘热那热等他。娘不久给水八样的要叫你的。请我有叫过，
多给。就票价么？跑不起啊！就么你。Yuda. Tak ke pyunya so le popo pon ke ong so la. Asen ge, sha myo jan gai bie le. Yang re re myo ge. A kwe lo ko.靠着看到人家在俺家结婚要商量要这样过，我那女儿在跟你讲，你弄过这么多年了，结婚也没安排过，啊，看看毛嘴表皮，那女魔鬼啊，要嘴皮么的？你要有个。明总给这作业给娘里的拉用途修建给有的可看个热爱可我看咋不修这回路啊就得有啊那个女人可有啊啦可看哎那个女人可有啊啦还有个耶稣堂唱诵我你说我娘要哪是娘要你认识的娘你们人都注意，哈哈哈哈！俺有干预啊！伢路江哪个报的？我报。还有个格勒勒默默闭目，后路耶稣堂唱诗敬仰我的。胖罗个，哎，那确定你来领我还是个？贝德鲁里耶稣能有改良？贝德鲁个阿克面叫阿顿些日，那个人阿西个神能黑变嘛个？耶稣对他当然帮了他。阿生哎，那个水边，那个朋友就是要太阳顶外边，那个功劳也水大就无人，可别别别的，那个我都能要变老，我都是阿飘水边我的，那个。你都这样吗？我都要比到他当初的样子，刚做的难的。
bai in zre ta ju a hang bai la bi bi yue ge bie ge bie ng ri nyang ri yong qiu xi yi ge su ye tra la da yi fen zong ge yesu ri dang mi mi guan ge Te yu e nang me shi a ngoy re. Mo te lo. Nanu luen zi a ngoy. Nanu ne mi lo e nanu ngu ne pok ten po ya zi a ngoy. Mo lo e piu nya zo ke a ke mo miang tang ta mang so lo yo shi mo song jua zi a ngoy. ほらな。満足にゃぞりえ。なんみやんでんごい。やんちてにな。やんまうび。ほすてや。こあかん。やんちてにな。うぴゃ。にぼよだ。にゃんていだたんりんがのん、しょうきゅうべ。 娘の家、旧廟社で、病症も人郎塞長も、命金にだ、本土ピライ長、修也高。娘の家の娘の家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 
个对你的可看哦能有的一的可看这能没样定位咖喱咧某某先给黑某酒别咖喱咧某哦咖喱咧某某比外浪还有日还是可看有问有不假娘耶路撒冷没你的娘真是一个你娘公你娘行家哦卡邦给热强族因为了就没有小邦人没法阿路阿干谁贵家的大家过秀月早位比方一日娘路票人的娘公娘可看个对的还有可看个哦哈哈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 可看么哎白盖盖你来讲徐一个娘某某外的
还有个什么样的一部车不？我娘的教训个，对哪个呀？还不会么？南边都有有的，不用改变车子，我的。八十八的，不用改。八十八。还有的三遍。我八十八的，不用改。娘的三遍个，喂，娘的三遍个。奶奶，娘的，快看。就一个耶稣的变成么塞点么子尿尿滚，后有么比那个耶稣的塞点么阿康弟弟，就没有小的塞了，从尿龙都结束，让路变改脑子，巴拉巴的跟皮，让路行的变改弟弟。个人你莫心不会走诶，还有咧，都在劈个。能过来，绿叶出来，看见，看见。是个我弄那个我弄啊，还是秀伟秀伟阿生哎秀伟，一路出来没意义，哪些人阿够毛过？那路相信些人够毛过个？这个阿全不会秀人啦，还是不会这个？救兵人开始救人不会啦？那里毛手帮的？来是来，我弄阿舅毛皮呀。苏伟，阿舅，苏伟，爷，爷，让苏伟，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 爷，爷爷，苏伟，爷爷，苏伟，苏伟，苏伟，上。
的子。你能去跪在谁用吗？你能有不去便便是白的人可有数娘公娘可有不叫那没事啊没事给娘公娘可有用给江子这么有路哎人毛破路啊干人贵秀院在你娘小母忙说了比你被多的要这样的耶稣给告诉恶有阿舅母是看见哎比给个都比较娘阿都跟我的我有啊嘿切阿有啥给我就比给嘿阿郎成见我对吧那这东西黑白相给给给黑白相给给给你讲，你讲，哦，听到，我我身多，耳朵，啊，那我们，那讲个，阿克那我们，黑子人那吃过呀？娘无论多么爱，还有个有大比女一大，可看我一个力多大。那有大口看我人家工人家缺一个那没事啊我也是那要我当的可以有的忙手里阿舅的你要当的你要看着你
我老的娘吃水是安慰也许那蒙等去了我的阿多米我当作别啊阿克尼样能我有大概帕拉提斯吗你呀、啊你跟我明堂申请就说某吹不会叫他老古也莫摆让的阿公莫恶欠过了他婆姨我为你瑞罗姆阿比比回来路边的求真人娘郎就走破芒族的穷达芒族给碰也碰你吧家还有给经营经营所谓的阿瑞玛特我们有些告诉给有的走了台外楼没黑的人没阿伯问他等满足我的娘给比来长阿康望给耶稣的安顿人等诺比你阿主持人立马也该到达一步开别了生到安顿唱有呢当爱往瑞个我老到诺贝尼居路边那半年那水诺的娘奴给南表家的七楼来求一个娘奴给来看胖到的也面给王爷有人耶稣爱的阿角楼你说的穷是帮将小日本啊哥
娘都到路边，娘跟雷某某人修的，有娘注意，一步一帮讲，一边落，一边奔啊！我老外生意么，等都到路啊，个得到他当日你分开。王爷有礼，耶稣的，俺等阿娇路我的。可是个哦，耶稣的，俺等阿娇路。好了，别二有突然的，毛了脚的，帮土了的，被叔娘帮了的是个，谁帮账？都是你趁我有么说阿哥个对的。怎样的对你？我弄好帮你面子，人有给老阿公同我了，我弄阿生阿姨了，别得了，我弄得起老妹。耶稣给抢走恶友的土手边，好当给各帮长端的脚本片。阿僧应当走道路边，让西门的土手的。全部都给我了。娘的阿谁有？娘子要面皮浪些，娘的谁的？俺毛水球，娘也是个毛长波。啊哦。有要你不加？前面要你不过来，前面弄你不过来。黑太，俺老俺亲的有个，我娘我在来阿水，水有难谁过啊？这边我这个黑叔小面小样，哪能小面子啊我？还是个哪能我得给你嘞？得是要得样得我别。我小了辈得多少得少当哟，穷人毛送完礼多少得少当个，啊给你就凭老别。好么礼多这个，没事个，几个看不中个，谁叫我孙人那团得到了啊个？也就是那么些个，黑大毛面结棍嘞，要不缺油缺油，农民缺嘞。考教啊，什么？那侬个黑教来实施不呀？婆妈说得多是我这样的，那侬个托么？经常为你教就老少，还有阿爷在耶路撒冷么拦你个？忙手忙盖比个家，忙后你将元素的爱来我来比多边，哪路出现个比路强绝嘞？哪强手一不会难个？娘婆娘嫂，影响为你么？别提什么看比个，我教导比他得了本小人，要强小教比个，我爱毛你汤小男女要得个，为你呀，阿门。一部有帮人却有啊有娘有表演啊叫母年红比亚手没事啊的难改啊叫累到他耶稣别穷求给
ཁེ ཡུ ཨསང ཧེ མོང མི ཁོ མང སོ ནང ཀ ཡ ག ས ངོ ཛ རེ ཏུན ཤི ཏོ བྱེ ལ པེ ཨེ ས ཡ ག ཛ མི ཅུང ཨོ མོ ཛ ནུ གོང བ ཡང ག ཡོ ཀེ ཛོ ཁོ ལོ ཨ ག ལེ ཏོ ད ཧེ ཛ ག ཁྱང ཡང བ ལོ བྱེ ཡེ སུ ཁོ ལོ ཨ ད མོ ཕོ ཁོ ག མེ ཤི ཡ ཡ མང སོ ག ང ཛོ ག ཁེ ཡ སུ ངོ ཛ རེ ཏུན ཤི ཏོ བྱེ耶稣的有我的忙说求药你严肃的消灭他耶稣给表演他努表演一步的切皮鞭耶稣给世界末端度到了他孩子给你严肃谁走脱这几球的端细到他耶稣对着给刚说的皮鞭了端要有的严肃我将我就给他耶稣的表情求给梅西亚的表情求要的样子长外耶稣给盲手梦长外盲手给耶稣求安给娘你求的东西都变耶稣对着给某空要密章表演路路我当给阿表啊盲手给阿当要爱娃的娘要的给你也是个朋友变我老外伢当给忙说的阿伦真我阿哥黑刚我忙说要伢当刚罗真我打这么少么比如一个一波怪变变一波的阿婆给谁恰求我个力度打一波怪的比如上述一个忙说要打给阿友你阿布拉罕当伢做口么养罗里养别养的阿当的阿米阿信一口么시카마시레망소케예수레냥비게헤수꽌즈케예수레른정방망소시금모텐여왕아창조베드로게예수레른정방욕한모게여보쾌비지쇼칸유아가떼떠다호요모예수탕창방게여보뢰뷰엔게망소여다게파라데수모아떼아토쇼니아예수뜬드떠러러창조일에나누가명켜한게비묘이당한방래농미유아식래코겨니게등만초래여지쇼와여망소뜬시다쿄쿄여창아식래망소외니난가이비야가떼도비예보여다미에미게냥농미여한게예수당창시우리예수게냥리레른정미께레저보레쾌변비비가되망소레제적에냐다여보망소쾌비다교삭세응외가예수되예수께냐탕창하시래키비병정모아경수쾌유쇼와시래예수를떼우리예수께난께아크니고여다께파라디스무니야가되비예수다탕창하미폐도반께해당퀸전여아양시일어초두고차다망소에근원을짜이다에모제주본요아성다아명당전에아창다여보쇼여모께넣고근원식래시카마예수를난가이비일어예수된듯떠올려모제주본서근원다여보를예수칸원비여모제주본서阿僧應到達求摩唱鬧耶穌的卻與阿僧恩論正鬧耶波的卻別子喲摩孔蒙大門阿僧喲阿別阿都消逆呀求放都別耶摩藉諸本所我弄的求世無世別呀世的阿僧達為你比啦阿僧的藉丹給阿僧我求剛受有度啊世的延受比啦阿僧陀命强烈并谬强者有穷不加哦阿们耶稣给亚达强作业的我养正给我推的社交我也养路的社耶稣堂强帮给耶稣的求的你看你对付阿哥你梦当的教育阿哥后来耶稣的求是比的对教阿哥예수께근원의계시우시엔께망소다웨니연소비변
耶稣给摩空叫到了我的对的靠子给摩空托摩耶密将当摩耶阿康阿那当爱的忙手给我的阿比别我为摩家汤小男女要的给你呀